ကျိုးစက်ကနည်းနည်းမြန်မာထည့်ပါတယ်။နော်အနံလေးကိုမွေးနေရပဲ။ဒီမှာမုန့်ဖက်အိုလူတက်ကလေးပေါ့နော်။အားလုံးပဲစားကြပါအောင်ခင်ဗျ။Hello အားလုံးပဲမင်္ဂလာပါ။ကျော်စက်ကဘလော်လေးကနေပြီးပြန်လဲကြိုဆိုလိုက်ပါတယ်။ဒီနေ့တော့ကျော်စက်ကအိမ်မှာဘာမုန့်ဖက်တုပ်ပေါ့နော်။မစားရတာကြာလို့မုန့်ဖက်တုပ်ကျော်စက်လုတ်ပြီးတော့ကြာတော့စားမှာပေါ့နော်။ဒါပေမဲ့ကျော်စက်ကဒီနေ့အလွယ်ပေါ့နော်။မုန့်ဖက်တုပ်ကိုကြာတော့ဒီမဲလက်ရရဲ့မုန့်ဖက်အိုလူတုပ်အနှစ်ကလေးနဲ့ပေါ့နော်။ကျော်စက်ကတုံးပြီးတော့ကြာတော့တုပ်ပြသွားမှာပဲဖြစ်ပါတယ်။ငါးအနှစ်စီတက်ထားလေးပါတယ်။ပြီးသွားလို့ရှင်ဒါကကြတော့ပဲမုန့်ပါတယ်။ပြီးသွားလို့ရှင်ဒါကကြက်တွန်ကျော်အပွားဖြူစာဩဒီမှာအလွယ်တကူပေါ့နော်။ငရုတ်သီးပါကြိုက်တဲ့သူဆိုလို့ရှင်အဆက်ထက်တုပ်လို့ရအောင်ဒီလိုပါပါပြီးသားပေါ့နော်။ဒါကကြတော့ तू ကဒါမှားမှာစိုးလို့ပေါ့နော်။ဒါကဟင်းငါချက်ဖို့အတွက် तू ကထက်တုပ်ဖို့မဟုတ်ဘူးပေါ့နော်။ဒါဟင်းငါချက်လို့ရရဲ तू ကဟင်းငါပါတခါရဲပါပြီးသားဆိုတော့ကျွန်တော်တို့ဟင်းငါတက်တက်လုံးစရာမလိုတော့ဘူး။ဟင်းငါကကြတော့ तू ကဒီလိုမျိုးတထုပ်စာဆိုလို့ရှင်တော့တယောက်စာတထုပ်စာဆိုလို့ရှင်တော့ तू ကဒီရေတန်ဘူးရဲပေါ့နော်။တဘူးရဲ तू ကဟိုပါငါးပုံပုံတပုံပေါ့နော်။ကျော်စစ်ကကြတော့ဒီမှာကိုသုံးထုပ်စာတဲလိုက်မယ်ပေါ့နော်။နော်ကျော်စစ်တို့ကြေးသွားသေးတယ်ပေါ့နော်ကျော်စစ်တို့လူမိုးလေးမှုေးပေးမယ်အနှစ်6ထဲရပါတော့ကျော်စစ်တို့ငါးလေးတွေဒီလိုမျိုးလေးပွလာပြီပေါ့နော်ပြီးသွားလို့ရှင်တို့ပွလာပြီဆိုလို့ရှင်တို့ကျော်စစ်တို့ကိုကြိုက်နှစ်တက်ရထည့်လို့ရရပေါ့နော်ကျော်စစ်ကလည်းမှဘူးသီးလေးထည့်မယ်ပေါ့နော်အခုဆိုလို့ရှင်တော့ဒါကျော်စစ်တို့တွေပေါ့နော်ဒီမှာဘူးသီးဟင်းငါးလေးရပြီပေါ့နော်အနံလေးကိုမှုေးနေရပဲကျတော့မုန့်ဖက်တုပ်မယ်ပေါ့နော်မုန့်ဖက်ကကျတော့သူကတထုပ်ကိုတော့30သားပေါ့နော်ကျော်စစ်ကဒီမှာ30သားလောက်ထည့်ပြီးတော့ကျတော့တုပ်မယ်ပေါ့နော်ငါးအနှစ်နဲ့ပေါ့နော်သူစီတက်ထားတဲ့အနှစ်ပေါ့နော်ဒါလေးရင်ဖောက်ထည့်မယ်ပေါ့နော်ဘူးလေးထည့်မယ်ကျော်စစ်က3တုပ်စာဆိုတော့ကျ3တုပ်ထည့်မယ်ပေါ့နော်ကျော်စစ်တို့ပဲမုံထည့်မယ်ပေါ့နော်စစ်ကကြငရုတ်သီးအဆက်စားရဲဆိုတော့လေဒီမှာငရုတ်သီးလေးတစ်ခါရဲထည့်လိုက်မယ်ပေါ့နော်စစ်ကကြငဖယ်ကြိုက်လို့ပေါ့နော်အကယ်ဒါကတော့ကိုကြိုက်တဲ့အစာပလာထပ်ပြီးတော့ကျတော့ထည့်လို့ရတာပေါ့နော်အကယ်မထည့်ခြင်းဘူးဒီတိုင်းတုပ်စာခြင်းနဲ့ဆိုလဲသူ့ရဲ့ဒီ5အနှစ်နဲ့ကိုပဲတော်တော်အရသာရှိတယ်ပဲဒီဒါကတော့အိမ်မှာရှိလို့ပေါ့နော်အလွယ်ထည့်လိုက်တာပေါ့နော်ပဲဒီလေးထည့်မယ်ပြီးသွားလို့ရှိရင်နာနာမြင်ကြိုက်တဲ့အတွက်ကြောင့်ကျွတ်စက်ကနာနာမြင်မှာထည့်ပါတယ်ကျွတ်စက်တို့တုတ်တဲ့နေရာမှာတော့တံမြာသည်ရှောက်သည်ဒါမှမဟုတ်လို့ရှိရင်လည်းမကြီးအချင်းရေပေါ့နော်ကိုကြိုက်နေတတ်တယ်လို့လေးထည့်လို့ရတယ်အငန်ပေါ့လို့ရှိရင်လည်းအငန်လေးဆွက်လို့ရတယ်ပေါ့နော်ဆိုရင်မထည့်လိုက်ပါမယ်ကျွတ်ကြက်တွန်ကျော်လေးဒါမျိုးလေးဖြူလိုက်အောင်မယ်ပေါ့နော်အားလေးခတ်မယ်ပေါ့နော်သူကဟင်းငါးလေးပါတခါရဲထည့်ပေးထားပါကြတော့ကျွတ်စက်တို့ဒါလေမနေတော့ဘူးပေါ့နော်စားရဲအခါကျတော့ကျော်စစ်မဲလက်ရာနဲ့အလွယ်တုတ်ထားတယ်ပေါ့နော်ဒီမှာမုန့်ဖက်အိုလူတက်ကလေးပေါ့နော်အားလုံးပဲစားကြပါအောင်ခင်ဗျစားပြီးစားကြည့်မယ်နော်ဝါးနေနေပွင့်ရအောင်ခင်ဗျားတောက်ကြုံပါဟင်းငါလေသူကငားနေနေပေါ့နော်ငားနေနေဟင်းငါလေးကိုမှတကယ်သူ့ရဲ့ဒီငားအနှစ်ဆောက်ကိုမှငားလေးပွာလာအောင်တဲပြီးလို့ရှင်လေကိုကြိုက်နေတဲ့ရပေါ့နော်လူမိုးလေးဘူးသီးလိုပါတော့ထည့်ပြီးတော့ကြတော့ချက်အရန်ကောင်းတယ်ကျော်တို့ဗမာပေါ့နော်ဗမာမုန့်ဖက်တို့ကောင်းကောင်းစားခြင်းနဲ့ဆိုရင်တော့ဒီမဲလက်ရံနဲ့တုပ်စားကြည့်ပေါ့ဒါကအရင်ကြိုက်တယ်လှုပ်ရှုပ်လဲတက်တာရယ်ပေါ့နော်ဒီစီကြက်တွေပါချက်စရာမလိုတော့အဲ့ဒါကအရင်အဆင်ပြေအဖောင်းနော်ငါနဲ့မမွေးနေတဲ့အရင်စားကောင်းအိုလူတောက်ဆိုတဲ့အတိုင်းပဲကျွန်တော်တို့အိုးလူပြီးတောက်ထားတယ်လို့ပဲပေါ့နော်အများကစိတ်စိတ်နေနဲ့စားလို့ကောင်းတယ်မသေးဆောင်ပါอ
အဲ့ဒီဘာမှမဟုတ်ဖက်တော့ဆိုအရင်ကြိုက်တာပေါ့နော်ဒါကြီးကတော့ဆိုမနက်စာရီပါလို့ရှိရင်အလွယ်ပေါ့နော်အိမ်မှာပေါ့နော်မဟုတ်ဖက်ခရင်းနဲ့တခါရဲအလွယ်တကူလေးတူတူနဲ့တော့ကလေးဖောက်နေပြီးတော့စားလို့ရတယ်ပေါ့နော်ဗိုက်စားတဲ့အချိန်ပေါ့အလွယ်တကူစားလို့ရတယ်ဆိုအရင်အစဉ်ကြီးရတရားလဲလွယ်တယ်သူကအကောင်းနေရောငါလေးပါပါတော့ထိမိအောက်လည်းအရင်ကောင်းနေပေါ့နော်ဒီနေ့တော့ကျစစ်ကဒါအိမ်မှာအလွယ်ပေါ့နော်ဒီမဲလက်ရရဲ့ဒီမုံဖက်အိုလူတုတ်နှစ်ကလေးနဲ့ပေါ့နော်ကျစစ်ကတုတ်ပြီးတော့ကြာတော့ကြာတော့ဘာမှမဟုတ်ဖက်တော့ကလေးစိုင်းနေအားလုံးဝင်ရပြလိုက်တာပဲဖြစ်ပါတယ်ဒီမဲလက်ရကိုကျစစ်တစ်ခုချိုက်တာကြာတော့လေသူကတဲရလွယ်တယ်ပြီးသွားလို့ရှင်လို့ရှင်အိမ်မှာအလွယ်တကူမနေ့ဖက်ဘိုက်စာရင်ပဲဖြစ်ဖြစ်ပေါ့နော်ညဘက်စားတဲ့အချိန်ပေါ့နော်အလွယ်တကူလောက်စားလို့ရတယ်သူစီမှာကြာတော့ဒီလိုတပွဲစားပေါ့နော်တပွဲစား၅ဒုတ်ပေါ့ဒါဆိုလို့ရှင်လို့ရှင်၅ဒုတ်စားပါတယ်ပေါ့မိသားစုတစုစားဆိုလို့ရှင်ဒီ၅ဒုတ်စားဆိုလို့ရှင်အရင်အစဉ်ပြေပေါ့နော်ဒါမှမဟုတ်ဖက်တပွဲကို10စား၅ဒုတ်ဆို၅ကျက်တာပေါ့နော်ဒါမျိုးအလွယ်တကူအိမ်မှာတုတ်စားလို့ရတယ်တခါရဲ့အတွင်းထဲမှာဒီစီတက်ထားတဲ့သူ့ရဲ့ငါးနဲ့စီတက်ထားတဲ့အနှစ်ကိုတော့ကျစစ်အရင်ကြိုက်တယ်ပေါ့နော်အဲ့တော့ဒီမုတ်ဖက်တုတ်တို့ဘာလို့ကြာတော့လဲအနှစ်ကစီတက်အနှစ်ကအဓိကကိုအဲ့ဒါလေးကိုကျစစ်အရင်ကြိုက်ရဲ့ပြီးတော့တယောက်တစ်သမားတွေအတွက်ဆိုလို့ရှင်လေလူမုတ်ဖက်တွေဘာတွေအပြင်းမဝဲခြင်းမူကွာကိုဒီတိုင်းပဲစားခြင်းလေဆိုလို့ရှင်လေဒီမှာတပွဲစားပေါ့တပွဲစားဆိုလို့ရှင်ကြာသူကအတွင်းထဲမှာကြာတော့မုတ်ဖက်ပါပါပြီးသားဒါလေးကိုကျစစ်တို့ပြုတ်ပြီးတော့ကြာတော့ပေါ့နော်အခုလူမျိုးလေးအလွယ်ပေါ့နော်ကျစစ်တုတ်တလူမျိုးလေးပဲအနှစ်နဲ့တုတ်သွားရုံပဲဒီအိုလူတုတ်ကကြာတော့သူကသူ့ရဲ့ပင်းရင်မှာပဲရအောင်ပဲပေါ့နော်ဒါကတော့အစ်စ်ထွက်တာဖြစ်တဲ့တောင်မပင်းရင်မှာပဲရအောင်ပဲအဲ့ဒါကြောင့်မလို့ပင်းရင်မှာမှားယူလို့ရမယ်လိမ့်စာလေးရဖုန်းနံပါတ်ကလေးကိုကျစစ်ထည့်ထားပေးမယ်ပေါ့နော်အားလုံးအလွယ်တကူအိမ်မှာလှုပ်ရှားလို့ရအောင်ဝင်မြပေးလိုက်ပါတယ်ကျစစ်ကဒီနေ့ဘလော့လေးကတော့ဒီမှာပဲရိုက်လိုက်တော့မယ်ပေါ့နော်ကျစစ်ကနောက်ဘလော့တွေမှာလည်းပြန်ပြီးတော့ကြာတော့တိတ်ဆုံကြပါအောင်မယ်အားလုံးပဲတတ်တာ